တရားမှာအမေရိကန်နိုင်ငံသို့ရောက်ရှိလာသည့်အခီးစစ်အားအာရှင်းလင်းပြသခြင်းနဲ့လက်ရှိမြန်မာနိုင်ငံရဲ့ဖြစ်စဉ်များနဲ့ဆက်နွယ်ပြီးဆွေးနွေးပြကြမှာဖြစ်ပါတယ်။အမ်အမတ်နံပါတ်5ကကွန်မြူနတီအားတရားလာသူများမှာမိမိတို့သိရှိမြင်ရလို့တဲ့အချက်များကိုပြုတော်ဆောင်ရေးအမ်မင်းများဆိုကြတဲ့အဆွေးနွေးရဖြစ်ပါတယ်။အာတဦးကို5မိနစ်လောက်ဖြစ်ပါတယ်။အာကနာ